ရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ Barbiezo Movie Channel ကနေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့လွန်ခဲ့တဲ့10နှစ်ကျော်ကတည်းကထွက်ရှိခဲ့တဲ့နာမည်ကျော်ရုပ်ရှင်ကားကောင်တကားကိုတင်ဆက်ပေးဖို့အတွက်ရွေးချယ်ထားပါရစေခင်ဗျာ။ဇလန်းကတော့လွတ်လပ်မှုကိုခုံပင်တဲ့လူတစ်ယောက်ဟာမထင်မှာပဲအိမ်တောင်ကြာခင်းနဲ့တဲ့တဲ့တိုးမိသွားရကစခဲ့တာပါ။လက်ထပွဲမစခင်မှာလူပြိုဘိုးကနောက်ဆုံးအထိတ်မှန်နေနဲ့တငယ်ချင်းတွေနဲ့အတူယူမိုက်စွာမလုပ်ဘူးတဲ့အရာတွေလိုက်လုပ်ဖို့ခရီးထွက်သွားရကနေနောက်ဆုံးမှာတော့လုံးဝထင်မှမထားတဲ့အရာတွေဖြစ်ပေါ်လာခဲ့ကြပြီးဘဝရဲ့ခံယူချက်တွေပါပြောင်းလဲသွားကြတာကိုမြင်တွေ့ခံစားမှာဖြစ်ပါလေ။ဆိုတော့ဇလန်းလေးမစခင်မှာရုပ်ရှင်ဇာတ်ကားအကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel ကို subscribe လေးနှိပ်ပေးကြဖို့နဲ့တကယ်လို့ပရိသတ်ကြီးက Facebook ကကြည့်နေတယ်ဆိုရင်တော့ကျွန်တော်ရဲ့ page ကို like and follow လေးလုပ်ပေးကြပါအောင်လို့တောင်းဆိုပါရစေခင်ဗျာ။ကျွန်တော်ကတော့စီစဉ်တင်ဆက်သူအန်ခင်မှုပဲဖြစ်ပါရခင်ဗျာ။ကာဘီဟာဆောက်လုပ်ရေးကုမ္ပဏီပိုင်ရှင်တထေးကြီးတဝူးရဲ့သားဖြစ်ပြီးတော့သူ့ချစ်သူနာတာရှာနဲ့အတူမွေးနေ့ပါတီပွဲတစ်ခုကိုဆင်နွှဲနေကြပါလိမ့်။မွေးနေ့ဟာကာဘီအမေရဲ့မွေးနေ့ပွဲလေးပဲဖြစ်ပြီးသူကမိခင်ဖြစ်သူကိုမွေးနေ့လက်ဆောင်ပေးဖို့အတွက်စိန်လက်စွပ်တကွင်းကိုယူလာခဲ့ပါလိမ့်။ဒါပေမဲ့အဲ့ဒီလက်စွပ်ကိုမြင်တဲ့အခါမှာနာတာရှာကသူ့မကိုလက်ထပ်ခွင့်တောင်းတယ်လို့ထင်မှတ်ပြီးဝမ်းသာအားရနဲ့အော်လိုက်မိပါလိမ့်။ဒါကြောင့်ပါတီပွဲတစ်ခုလုံးကလူတွေကလည်းသူ့လက်ထပ်ခွင့်တောင်းတယ်လို့ပဲဝိုင်းထင်မှတ်ကုန်ကြပါလိမ့်။အမှန်တော့သူ့မှာလက်ထပ်ဖို့ဘာတစ်ခုမှအစင်သိမဖြစ်သေးသလိုအိမ်တော်တဲ့ဘဝကိုလည်းသူကမရောက်ချင်သေးပါဘူး။ဒါကြောင့်အခွင့်အာဏာချိန်မှာသူ့လက်ထပ်ဖို့အစင်သိမဖြစ်သေးကြောင်းနဲ့စိန်လက်စုပ်ဟာလည်းသူ့ရဲ့မိခင်ကိုမွေးနေ့လက်ဆောင်ပေးဖို့အတွက်သာဖြစ်တဲ့ကြောင်းရှင်းပြပါလိမ့်။ဒါမဲ့နာတာရှာကသူ့မဘော်တကယ်မချစ်တာလားလက်မထပ်ချင်တာလားဆိုပြီးတော့စိတ်မကောင်းဖြစ်နေတာကြောင့်နောက်ဆုံးမှာတော့သူတကယ်ပဲလက်ထပ်ခွင့်တောင်းလိုက်ရပါတော့လေ။ကာဘီမှာအခြေဆုံးတငယ်ချင်းနှစ်ယောက်ရှိပြီးတဦးကအာဂျူးလို့အမည်ရပြီးတော့နောက်တစ်ယောက်ကတော့အီမရန်လို့အမည်ရပါလေ။ကျောင်းသားဘွားကသူတို့ဟာအတွဲညီညီနဲ့လွတ်လပ်ပျော်ရွှင်စွာနေထိုင်ခဲ့ကြတာဖြစ်ပြီးအားလုံးကအတွဲညီလွန်းနဲ့သူတို့သုံးဦးကိုသူရဲကောင်းသုံးဖော်လို့တော့နာမည်ပေးကြပါလေ။သူတို့သုံးဦးဟာဒီလိုလွတ်လပ်ပျော်ရွှင်စွာနေထိုင်နိုင်တဲ့အခွင့်အရေးကိုတသက်တာလုံးပိုင်ဆိုင်နိုင်မှာမဟုတ်တာကိုလည်းကောင်းကောင်းသိကြပါလေ။အချိန်တန်လို့အိမ်တောင်ပြူကြတဲ့ခါမှာမိသားစုရဲ့တာဝန်တွေနဲ့လုံပန်းနေကြမယ်ဘဝကိုကြိုတင်ပြီးတော့မြင်မိကြတာကြောင့်၃ယောက်သားဂရီတစ်ခုထားရှိခဲ့ကြပါလေ။အဲ့ဒါကတော့သူတို့ထဲကဘသူမဆိုးလက်ထပ်မဲ့အချိန်ကိုရောက်လာခဲ့မယ်ဆိုရင်လူပြိုနောက်ဆုံးခရီးတစ်ခုအတူထွက်ကြမှာဖြစ်ပြီးအဲ့ဒီခရီးမှာတကားမှမလုပ်ဘူးတဲ့စွန့်စားမှုတွေကိုလုပ်ကြဖို့ပါပဲ။ကာဘီကလည်းသူ့ရဲ့လက်ထပ်ပွဲကိစ္စတွေကိုစီစဉ်ပြီးတဲ့အခါမှာသူတို့ရဲ့ဂရီအတိုင်းခရီးတစ်ခုထွက်ကြဖို့တငယ်ချင်းတွေကိုအကြောင်းကြပါလေ။အီမရန်ကတော့သူ့စီကိုတခဏအတွင်းမှာပဲရောက်ရှိလာခဲ့ပြီးကာဘီရဲ့လူပြိုနောက်ဆုံးခရီးကိုအတူတူသွားဖို့အတွက်အစဉ်သင့်ဖြစ်လို့နေပါပြီ။ပြီးတော့သူခရီးထွက်ခြင်းနဲ့အခြားအကြောင်းတစ်ခုကလည်းရှိနေခဲ့တာဖြစ်ပါလေ။ဒိမကြခင်ကပဲအီမရန်ရဲ့ဖခင်ကတိတ်ဆုံးသွားခဲ့တာဖြစ်ပြီးတော့ဖခင်ဆုံးပါပြီးတဲ့နောက်မှာသူတစ်သက်လုံးအဖေခေါ်လာခဲ့တဲ့သူဟာပတ်ထွေးဖြစ်နေခဲ့တာကိုသိခဲ့ရပါတော့လေ။ဒါကြောင့်သူ့ကောင်းထဲမှာအဖေရင်းကဘသူလဲသူ့အဖေကသူ့ကိုဘာလို့ပစ်သွားတာလဲစတဲ့မေးခွန်းတွေနဲ့ခေါင်းရှုံနေခဲ့ကဒီပြဿနာရဲ့အဖေကိုရှာဖို့ကြိုးစားခဲ့ပါလေနောက်ဆုံးမှာတော့သူ့ရဲ့ဖခင်ရင်းဟာစပိန်နိုင်ငံမှာရှိနေတာကိုစုံစမ်းသိရှိလိုက်ရပြီးသူ့လိုက်သွားဖို့အတွက်ပြင်ဆင်ပါလေဒါမဲ့မိခင်ဖြစ်သူကတော့မသွားဖို့နဲ့ဖခင်ရင်းနဲ့ဆုံပြီးရင်သားလေးပို့ပြီးတော့စိတ်ဆင်းရဲရလိမ့်မယ်လို့ပြောပါလေဒါမဲ့အီမရန်ကတော့သူ့ဖခင်ကသူ့ကိုပစ်ထားရတဲ့လုံလောက်တဲ့အကြောင်းရင်းရှိရမယ်လို့ပဲမှတ်ယူထားတာပါပြီးတော့ကာဘီရဲ့လူပြိုနောက်ဆုံးခရီးကိုအကြောင်းပြပြီးသူ့ဖခင်ကိုသွားတွေ့ဆုံဖို့အတွက်စီစဉ်ထားတာဖြစ်ပါလိမ့်ဒါမဲ့သိမကြခင်မှာပဲသူတို့ရဲ့အစီအစဉ်ကပြတ်တော့မလို့ဖြစ်ခဲ့ရပါတော့လေအကြောင်းကအာဂျူးစီကိုဆက်သွယ်လိုက်တဲ့အခါမှာသူအလုပ်တွေရမ်းရှုံနေတာကြောင့်မသွားနိုင်ဘူးလို့ပြောလိုက်တာကြောင့်ပါဒါမဲ့ကာဘီကအာဂျူးလိုလူဟာအလုပ်တွေဘလောက်ပဲများများသူတို့ရဲ့ခီးစဉ်ကိုပုံမှန်ဦးစားပေးမဲ့သူဆိုတာသူကသိနေခဲ့ပါလိမ့်အခုလိုပြောရတဲ့အကြောင်းကအာဂျူးနဲ့အီမရန်တို့ပြဿနာတစ်ခုခုရှိထားကြလို့ပဲဖြစ်ပါလိမ့်။အာဂျူးကအလုပ်ကိုယူမှုမှုစူးစမ်းတတ်သူဖြစ်ပြီးသူဟာအောင်မြင်ကြီးပွားတဲ့ဘဝတစ်ခုကိုတည်ဆောက်နိုင်မှုအတွက်ရည်ရွယ်ထားရှိသူတစ်ယောက်ပါ။သူမှာအလွန်ချစ်ရတဲ့ကောင်မလေးတစ်ယောက်ရှိခဲ့ဘူးပေမဲ့အလုပ်ကိုပဲအချိန်ပြည့်အာရုံထားပြီးတော့ချစ်သူကိုဂရုမစိုက်မိတာကြောင့်နောက်ဆုံးမှာတော့အသေးကွဲကြံ့ရစ်ဖြစ်ခဲ့ရပါလိမ့်။အာဂျူးစူးစမ်းထားများတွေဟာချစ်သူနဲ့အတူအနာဂတ်ခီးမှာတာယာလှပတဲ့ဘဝတစ်ခုတိဆောက်ဖို့ပဲဆိုတာကိုသူ့ချစ်သူကနားမလည်ခဲ့တာကိုသူကပို့ပြီးတော့နာကျင်ခံစားခဲ့ရပါလေ။ဒါပြင်ဒီဇလန်းမှာအီမရန်လည်းဝင်ရှုပ်ထားတာရှိတာကြောင့်အာဂျူးနဲ့အီမရန်တို့ပြဿနာတက်ခဲ့ကြဘူးလားပါ။
ဒါပေမဲ့နောက်ဆုံးမှာတော့တငယ်ချင်းတန်ဝန်စင်တွေကလွယ်လွယ်နဲ့ဖြတ်လို့မရခဲ့ကြပဲဒီခီးကိုသွားဖို့အတွက်အတီးပြုတ်လိုက်ကြပါလေ။အာဂျူနဲ့အီမရန်တို့ဆုံကြတဲ့ခါမှာဘာမှမဖြစ်ခဲ့ကြဘူးသလိုပုံမှန်အတိုင်းပဲနှုတ်ဆက်ခဲ့ကြပြီးကာဘီကသူတို့ကိုစောင့်ကြည့်အကဲခတ်နေရပါလေ။ဒါပေမဲ့အာဂျူကအရင်တုန်းကအတိုင်းပဲအားလိုက်ခီးထွက်လာတာတော့မှအလုတ်ကိစ္စတွေကိုပါတည်လာတာကြောင့်သူတို့နှစ်ဦးအတွက်စိတ်ကတိကောင်းတော့ဖြစ်ခဲ့ရပါလေ။အီမရန်ကတော့ကာဘီကိုပကြီးပြပွဲတစ်ခုအတူသွားဖို့ပြောခဲ့ပြီးအမှန်တော့သူ့ဖခင်ကိုသွားရှာခဲ့တာဖြစ်ကဖခင်ကိုတော့မတွေ့ခဲ့ရပဲသူဖခင်ဆွဲထားတဲ့ပကြီးကားတွေကိုပဲတွေ့ခဲ့ရပါလေ။နောက်နေ့မှာတော့မျိုးရင်းမှာလှဲ့လေဖို့အတွက်ကားသွားငှားခဲ့ကြပြီးအီမရန်ကအပြန်စားကားလေးတစ်စီးကိုသဘောကျနေခဲ့ပေမဲ့တငယ်ချင်းတွေကတော့ခီးရှည်ထွက်ဖို့ပိုတင့်တော်တဲ့ SUV ကားကိုပဲငှားခဲ့ကြတာဖြစ်ပါလေ။လမ်းခီးမှာတော့တချင်းတန်အကျယ်ကြီးဖွင့်ပြီးကျောင်းတုံးကအတိုင်းပျော်ကြဖို့လုပ်နေကြပေမဲ့တိတ်မကြခင်မှာပဲအာဂျူရဲ့အလုပ်ကိစ္စပေါ်လာခဲ့ပြီးတော့ကားကိုလမ်းဘေးထိုးရက်ကအွန်လိုင်းအစီအွေတက်နေခဲ့ပါလေ။ဂျန်နယ်ယောက်ကတော့ခီးစဉ်ပေါ်မှာအာယုံအပြည့်မထားတဲ့အာဂျူးပေါ်မှာစိတ်ပြက်နေမိပါပြီ။အစည်းအဝေးပြီးတဲ့အခါမှာလည်းနောက်ထပ်အလုပ်ကိစ္စတွေကိုအကြောင်းတွေတစ်ခုပြီးတစ်ခုထပ်ပေါ်လာပြန်တာကြောင့်ကာဘီကစိတ်ပြက်ပြက်နဲ့အဲ့ဒီဖုန်းကြီးကိုလွတ်ပြက်လိုက်စမ်းပါကွာဆိုပြီးတော့ပြောလိုက်မိပါလေ။ဒါကိုကြားလိုက်တဲ့အီမရန်ကချက်ချင်းပဲအာဂျူးရဲ့ဖုန်းကိုဆွဲယူကတကယ်ကြီးလွတ်ပြက်လိုက်ပါတော့တယ်။ဒီကိစ္စတော့အာဂျူးကရန်ကိုစိတ်ဆိုးသွားခဲ့ပြီးဖုန်းကိုလွတ်ပြက်တဲ့ကိစ္စအပြင်တစ်ချိန်ကပြဿနာအဟောင်းကိုပါထည့်ပြောလာတာကြောင့်ကာဘီအတော်လေးဝင်ပြီးထိန်းလိုက်ရပါလေ။ဒီကိစ္စနဲ့ပတ်သက်လို့အီမရန်နဲ့အာဂျူးကိုအကြိမ်ကြိမ်တောင်းပန်ခဲ့ပြီးဖြစ်ပေမဲ့အာဂျူးဘက်ကတိတ်ကျေနပ်သေးတဲ့ပုံမရပါဘူး။အဲဒါမှသူတို့ထပ်မံပြီးတော့ခီးဆက်ခဲ့ကြပြီးတဲ့နောက်ဒိတ်မကြခင်မှာကာဘီကိုရန်ရွေးချယ်ထားတဲ့မြို့ကိုရောက်လာကြပါလိမ့်။သူကကမ်းခြေနဲ့နီးတဲ့တဲခိုကန်တစ်ခုကိုရွေးချယ်ခဲ့တာကြောင့်သူတို့ရဲ့ခီးစဉ်လေးမှာလွတ်လပ်မှုအငွေ့အသက်တွေစတင်ခံစားလာရပါလိမ့်။ဒါပေမဲ့အာဂျူးကတော့အလုံးနဲ့လက်မပြတ်သေးပါဘူး။တကယ်ချင်းနှစ်ဦးကမ်းခြေမှာရေစင်းကူးနေချိန်မှာသူကတော့တဲတောင်မြေပေါ်မှာနှုတ်ပုတ်တစ်လုံးနဲ့အလုတ်ရှုပ်ရင်းနဲ့ကြံနေခဲ့ရပါလေ။အဲ့ဒီချိန်မှာပဲအာဂျူးကိုအလုတ်ထဲကနေဆွဲထုတ်လိုက်နိုင်တဲ့အရာတစ်ခုပေါ်လာပါတော့တယ်။အဲ့ဒါကမိမလာလေးတူပဲဖြစ်ပြီးသူမကိုအာဂျူးတွေ့ပြီးတော့အကြည့်မလွှဲနိုင်အောင်ဖြစ်နေရပါလေ။ဒါကိုကြံတဲ့နှစ်ယောက်ကသတိထားမိသွားပြီးတော့အီမရန်ကအာဂျူးတက်လက်ဦးမှုရယူကသူမကိုသွားပြီးတော့ဝင်ရောဖို့စူးစမ်းပါတော့တယ်။ဒါပေမဲ့စကားနှဲငယ်ပြောပြီးတဲ့အခါမှာတော့သူမပြန်သွားခဲ့ပါလေ။အရင်ညနေမှာတော့ကာဘီကဒီမျိုးမှာသူလှုပ်ချင်တဲ့စွန်စားမှုတစ်ခုကတော့ရေငုတ်တာပဲလို့ပြောလိုက်ပါတယ်။သူတို့ထဲမှာအာဂျူးကရေမကူးတတ်သူဖြစ်ပြီးရေကြောက်တဲ့အာဂျူးကိုအဲ့ဒီကြောက်လန့်မှုကိုဖြတ်ကျော်နိုင်ဖို့ဒီစွန်စားမှုကိုပြုလုပ်ဖို့အတွက်ရွေးချယ်ခဲ့တာပါ။အစပိုင်းမှာအာဂျူးကရေငုတ်ဖို့တိတ်ပြီးတော့သဘောမတူချင်ခဲ့ပေမဲ့သူတွေးမြင်ရတဲ့မင်းမချောလေးဟာရေငုတ်တင်တဲ့ဆရာမဆိုတာကိုသိလိုက်ရပြီးတဲ့နောက်ပိုင်းသူ့ရဲ့စိတ်တွေပြောင်းလဲသွားခဲ့ရပါလိမ့်။အဲ့ဒီမင်းကလေးရဲ့အမိကလိုင်လာဖြစ်ပြီးတော့သူတို့၃ယောက်ရေငုတ်တင်နေကြစင်ပါရေကူးမတက်တဲ့အာဂျူးကိုသူမကပို့ပြီးတော့ဂယုတဆိုင်နဲ့တင်ကြပေးရပါလေ။သူတို့ရဲ့ဒီလိုပို့ပြီးတော့နီးစပ်လာမှုကြောင့်ပဲအာဂျူးရဲ့ရင်ခုန်တံတွေကလည်းပုံမှန်မြန်ဆန်လာခဲ့ရပါလေ။ယနေ့ပိုင်းမှာတော့မျက်နှာစုံကြီးစားတော့ပွဲတစ်ခုလုပ်ခဲ့ကြပြီးအာဂျူးကလိုင်လာကိုပဲမကြမကြခိုးခိုးကြည့်နေမိပါလေ။ဒါကိုလိုင်လာကလည်းတတိထားနေမိခဲ့ပါလေ။နောက်တစ်နေ့မှာတော့တကယ်လက်တွေ့ရေငုတ်ဖို့အတွက်သွားခဲ့ကြပြီးအာဂျူးရဲ့မျက်နှာမှာကြောက်စိတ်တွေအထင်းသာပေါ်လွင်နေခဲ့တာပါ။ဒါပေမဲ့တကယ်ရေအောက်ကိုရောက်သွားတဲ့ခါမှာတော့လှပတဲ့ရေအောက်ကဘာရဲ့ဆွဲဆောင်မှုတွေကြောင့်သူ့ရဲ့ကြောက်စိတ်တွေဘယ်ကိုရောက်သွားမှန်းတော့မသိတော့ပါဘူး။သူ့လေးဘော်ကိုပြန်တက်လာတဲ့ခါမှာတော့ဒီစွန်စားမှုကိုပြုလုပ်နိုင်ခဲ့တဲ့ပုံ၊ကျဉ်တဲ့ပီတိစိတ်တွေကြောင့်မျက်ရည်တွေပါလည်နေခဲ့ပါလေ။ဒီခီးကိုတငယ်ချင်းတွေနဲ့သာမလာပစ်ခဲ့ရင်အဲ့ဒီလှပလုံးတဲ့အရာတွေကိုသူ့တေဆုံးတဲ့အထိခံစားနိုင်ခဲ့မှာမဟုတ်ပါဘူး။ညနေဟိုတယ်ကမ်းမှာကာဘီကနာတာဆာကိုဆက်သွယ်ကသူတို့အားလုံးလှုပ်ခဲကြတဲ့စွန်စားမှုကြောင့်နာတာရှာကိုပြောပြနေချိန်မှာလိုင်လာကကိစ္စတစ်ခုနဲ့ရောက်လာခဲ့ပါလေ။ကာဗီကလိုင်လာကိုခေါ်ပြီးနာတာရှာနဲ့မိတ်ဆက်ကပြောစီခဲ့ကနာတာရှာကတော့ဒါကိုပဲတန်တရားတွေများပြီးတော့မချိန်မနဲ့တွေဖြစ်သွားခဲ့ရပါလေ။ကာဗီကလိုင်လာဟာသူတို့ကိုရင်ငုတ်တင်ပေးတဲ့သူတယောက်ပဲဖြစ်ပြီးဒီတဲ့ပိုလွန်တာဘာမှမရှိဘူးလို့စူးစမ်းရှင်းပြခဲ့ပါလေ။ဒါမဲ့နာတာရှာကတော့မယုံကြည်ခဲ့ပဲကာဗီကိုတန်တရားတွေပဲပို့ပြီးတော့များနေခဲ့တာပါ။သူတို့ညနေစာတူစားကြတဲ့ချိန်မှာတော့၃ယောက်သားလိုင်လာကိုပါသူတို့ရဲ့ခီးစင်မှာလိုက်ပါဖို့အတွက်ကံလန်းခဲ့ကြပါလေ။ဒါပေမဲ့လိုင်လာကသူမရဲ့တငယ်ချင်းတွေနဲ့အတူခဲန်းကျင်သည့်ပစ်ပွဲတော်ကိုသွားဖို့အတွက်စီစဉ်ထားပြီးဖြစ်တာကြောင့်မလိုက်နိုင်တော့ပါဘူး။ဒီတစ်ခါမှာသူတို့၃ယောက်ကလည်းအစီအစဉ်ပြောင်းပြစ်လိုက်ပြီးသူမနဲ့အတူခဲန်းကျင်သည့်ပစ်ပွဲတော်ကိုသွားရောက်ဖို့အတွက်ဆုံးဖြတ်လိုက်ကြပါလေ။နောက်တစ်နေ့မှာတော့ကာဘီကကားတစ်စီးသွားငှားခဲ့ပြန်ပြီးဒီတစ်ခါမှာတော့အီမရန်ကြိုက်တဲ့အမိုးဖွင့်ပြန်စားကားလေးကိုငှားခဲ့ပေးလိုက်ပါလေ။သူတို့လန်ခီမှာတချင်းတန်ကျဲကြီးနဲ့အော်ဆိုကပျော်ပါနေခဲ့ကြပြီးဒိတ်မကြခင်မှာနာတာရှာကဖုန်းဆက်လာက
မင်းညာသူမတန်တရားဖြစ်ခဲ့မိတဲ့ပုံတောင်းမှန်စကားပြောခဲ့ပါလေ။ဒါမဲ့အမှန်တော့သူမကကာဘီသွားရောက်မဲ့နေရာနဲ့တဲခိုကန်လိပ်စာကိုသိရဖို့အတွက်လှည့်စားပြီးတော့မေးမြန်းခဲ့တာပါ။အဲဒီမျိုးကိုရောက်တဲ့အခါမှာတော့လိုင်လာရဲ့တငယ်ချင်းဖြစ်သူနူရီယာကစောင့်ကြုံနေခဲ့ပါလေ။အီမရန်ကတော့နူရီယာကိုတွေ့တဲ့အခါမှာလဲချက်ချင်းဝင်ရောဖို့စ조사ပြန်တာပါပဲ။အဲဒီနောက်မှာတော့ခဲငင်းသည့်ပြစ်ပွဲတော်ကိုသူတို့အားလုံးပျော်ရွှင်စွာပါဝင်ဆင်နွှဲခဲ့ကြပြီးအာဂျူနဲ့လိုင်လာတို့လည်းရေမာကိုစီခန်းစားချက်တွေဖြစ်တည်လာကြပါပြီ။ပွဲတော်ကပြန်လာတဲ့အခါမှာလည်းလမ်းမှာတယောက်နဲ့တယောက်လက်ပေါ်နေတီးပဲရင်းနှီးစွာစားနှောက်နေခဲ့ကြကဒါကိုနာတာရှာကတွေ့မြင်သွားပြီးတော့ပုံမှန်အထင်လွဲသွားခဲ့ပြန်ပါလိမ့်။အဲဒီညနေကာဗီနဲ့နာတာရှာတို့အကြီးအကျယ်စကားများနေကြချိန်မှာတော့အီမရန်ကညနေစာစားဖို့သွားခေါ်ခဲ့မိပြီးနာတာရှာကလည်းထင်မှတ်မထားပဲချက်ချင်းပုံစံပြောင်းကာလက်ခံလိုက်ပါလိမ့်။ကာဗီကတော့ထမင်းဝိုင်းမှာနာတာရှာပြဿနာထားလို့ပြီးအားလုံးကိုစိတ်နှောက်ယှက်ဖြစ်စေမှာကိုပဲစိုးရိမ်နေခဲ့ပါလေ။အီမရန်ကတော့အပြင်ထွက်လာတဲ့အခါမှာနာတာရှာကလိုင်လာကိုသိမ့်မကြည့်တဲ့အကြောင်းအာဂျူတို့ကိုပြောပြထားခဲ့ပါလေ။ဒါပေမဲ့ကံကောင်းထောင်းမှစွာပဲထမင်းဝိုင်းမှာတော့ဘာပြဿနာမှမရှိခဲ့ပါဘူး။ဒါကိုပဲအီမရန်ကနာတာရှာကိုပါသူ့ရဲ့ခီးမှာလိုက်ပါဖို့ကမ်းလှမ်းနေပြန်ပြီးနာတာရှာကတော့ညင်းလိုက်ပါလေ။ထမင်းဝိုင်းပြီးတဲ့အခါမှာတော့အီမရန်ကအာဂျူနဲ့လိုင်လာတို့ကိုတစ်ဖက်လဲနဲ့အပြင်ကိုပတ်ထုတ်လိုက်ပြီးနူရီယာနဲ့နှစ်ယောက်ထဲตายာနေခဲ့ပါလေ။တဖက်ကအာဂျူးကလည်းလိုင်လာနဲ့အတူအချင်းကုံဆုံးခွင့်ရသွားခဲ့ပါလေ။သူကလိုင်လာကိုအနာဂတ်အတွက်အလုပ်တွေရန်ကြိုးစားတဲ့ယောက်ျားတယောက်ပေါ့ဘယ်လိုမြင်လဲလို့မေးခဲ့ပြီးလိုင်လာကအလုပ်ကိုပဲဦးစားပေးနေတဲ့ယောက်ျားဆိုရင်ပြင်းစရာရန်ကောင်းမှာပဲလို့ဖြေပါလေ။ဒီခါမှာအာဂျူးကသူငယ်စဉ်ကလေးကဖခင်ဆုံးပါသွားခဲ့ရပြီးသူတို့မိသားစုကိုအကျွေးတွေများစွာနဲ့ချမ်းရစ်ထားခဲ့တာကြောင့်ငွေရဲ့တန်ဖိုးကိုသူကောင်းကောင်းနားလေတယ်လို့ငွေကသာလူတိုင်းအတွက်ပျော်ရွှင်မှုပဲလို့ပြောလိုက်ပါလေ။လိုင်လာကငွေဆိုတာပျော်ရွှင်မှုအစစ်မှန်ဟုတ်ရဲ့လားဒါဆိုလေပေါ်မှာတော့ကဝမ်းသာပီတိနဲ့ငိုနေမိတဲ့အထိဖြစ်ရတာတွေကိုငွေနဲ့ဝယ်နိုင်ပါမလားဆိုပြီးပြန်မေးလိုက်တဲ့အခါမှာအာဂျူလည်းသူ့ရဲ့တံငွေတဲ့ငွေနေတဲ့အတွေးခေါ်ဘောင်ထဲကနေလွတ်ထွက်လာရပါလေနောက်တနေ့မှာတော့သူတို့ဟာလိုင်လာကိုနှုတ်ဆက်ပြီးတော့သူတို့ရဲ့မူလအစီအစဉ်တိုင်းဆက်လက်ထွက်ခွာဖို့ပြင်ဆင်ကြပါလေဒီခွဲခွာခြင်းကြောင့်အာဂျူနဲ့လိုင်လာတို့သူတို့ရင်ထဲကတန်ရုံးစင်တွေကိုပို့တည်ထားမိလာကြပါလေသူတို့ဟာနာတာရှာကိုလင်းကွင်းစီကိုအရင်လိုက်ပို့ကြပါလေဒါမဲ့လေရင်ကွင်းကိုမရောက်ခင်မှာပဲလိုင်လာသူတို့နောက်ကနေလိုက်လာပြီးအာဂျူးကိုကျမကနောင်တာတွေကိုမလိုချင်ဘူးလို့ပြောကအားရပါးရဖန်နှန်းလိုက်ပါတော့တယ်။အဲဒီနောက်မှာခီးဆက်လာခဲ့ကြပြန်ပြီးစိတ်ထဲမှာတော့လေရင်ကွင်းကိုပဲမြန်မြန်ရောက်ချင်နေမိကြပါလေ။ဒါမှသာတငယ်ချင်း၃ယောက်ရဲ့လွတ်လပ်တဲ့ခီးကိုပြန်လည်စတင်နိုင်ကြမှာပါ။ဒါမဲ့လမ်းမှာနာတာရှာကိုတိုင်ကားမောင်းခွင့်တောင်းပြန်ပြီးသူမမောင်းတာကလေရင်မမီလောက်တော့အောင်ကိုအလွန်ကြီးကိုနှေးလွန့်နေခဲ့ပါလေ။ဒါမဲ့လည်းအချိန်မီတော့ရောက်သွားခဲ့ကြပြီးကာဗီကသူမကိုလိုက်ပို့နေချိန်မှာအာဂျူးနဲ့အီမရန်တို့စကားပြောပြီးကြံရစ်နေခဲ့ကြပါလေ။အာဂျူးကကာဗီကိုကြည့်ရတာနာတာရှာနဲ့ရှိနေချိန်မှာပျော်ရွှင်မှုရှိပုံမပေါ်တာကြောင့်သူစိုးရိမ်စိမ်ဝင်မိတယ်လို့ပြောနေခဲ့ပါလေ။လက်ထပ်ပြီးသွားမှဆုံးဖြတ်ချက်မှားသွားခဲ့ရင်ပြင်ဆင်ခွင့်မရှိတော့မှကိုစိုးရိမ်နေတာဖြစ်ပြီးလက်ထပ်မဲ့ကိစ္စအတွက်သေချာစဉ်းစားဖို့တတိပေးမယ်လို့ဆိုပါလေ။အီမရန်ကိုပါဝိုင်းပြောပေးဖို့တောင်းဆိုပေမဲ့အီမရန်ကတော့လက်မခံခဲ့ပါဘူး။ခရီးထက်ဆက်ကြတဲ့အခါမှာတော့အာဂျူးကအဲ့ဒီကိစ္စကိုပြောဖို့စကားအဆဖော်ပြီးမဲ့အီမရန်ကဒိုင်ယာရီစာအုပ်ထုတ်ဖတ်ပြီးမတိကျိုးကျုံပြုတ်နေခဲ့ပါလေ။ဒီခါမှာကာဗီကအီမရန်ကိုတန်တရားပြန်ဝင်ပြီးစမ်းသပ်မှုတစ်ခုလုပ်မယ်လို့ဆိုကာအမေးပြေအစီအစဉ်တစ်ခုကိုလုပ်ပါလေ။ကာဗီကတစ်ခုခုကိုပြောလိုက်တိုင်းအီမရန်ကအဲ့ဒီအရာနဲ့ပတ်သက်တဲ့စကားကိုချက်ချင်းပြောရမယ်လို့သတ်မှတ်ထားတာပါ။ကာဗီကကားလို့ပြောတဲ့အခါမှာအီမရန်ကလမ်းလို့ပြန်ဖြေပါလေ။မွန်ဘိုင်းမျိုးလို့ပြောတဲ့ခါမှာတော့ကားပိတ်တယ်လို့ပြန်ဖြေပြီးနှလုံးသားလို့ပြောလိုက်ရင်ချစ်ချင်းတရားလို့ပြန်ဖြေပါလေ။ဒါမဲ့နောက်ဆုံးအဖေဆိုတဲ့ဇကားကိုတော့အီမရန်ချက်ချင်းပြန်မဖြေနိုင်တော့ပဲအတန်ကြာမှအမေဆိုပြီးကမန်းကန်းပြန်ဖြေကရင်တွင်းခံစားချက်ကိုဖုံးကွယ်ဖို့ကြိုးစားပါလေ။ဒါမဲ့နောက်ကျသွားပြီဖြစ်ပြီးတော့သူ့မှာအဖေနဲ့ပတ်သက်တဲ့ပြဿနာတစ်ခုခုရှိနေတာကိုတငယ်ချင်းနှစ်ယောက်ကသိသွားကြပါလေ။အဲဒီနေ့ညနေမှလည်းအာဂျူးကကာဗီရဲ့လက်ထက်မဲ့ကိစ္စကိုပွင့်လင်းစွာမေးဖို့စူးစမ်းနေသလိုအီမရန်ကလည်းဒီကိစ္စတွေကိုဝင်မပါကျင်တာကြောင့်အမျိုးမျိုးရှောင်ဖယ်နေနေပါလေ။နောက်ဆုံးမှအာဂျူးကိုယ်တိုင်ပဲမေးလိုက်ရပါလေ။သူကနာတာရှာနဲ့လက်ထပ်ဖို့တကယ်သိကြရဲ့လား။သူ့နားမှာနေရတာပျော်ရဲ့လားဆိုပြီးတော့မေးတဲ့အခါမှာတော့ကာဗီကသူအစဉ်ပြေချောင်းနဲ့တေချာစဉ်းစားပြီးမှဒီကိစ္စကိုစီစဉ်ခဲ့တာပါလို့ပြန်ဖြေလိုက်ပါလေ။အဲဒီနောက်ခရီးဆက်လာကြပြီးသူတို့ရွေးချယ်ထားတဲ့နောက်ထပ်နေရာတစ်ခုကိုရောက်လာကြပြန်ပါလေ။ဒီတကားစွန်စားမှုကိုအာဂျူးကရွေးချယ်ခဲ့တာဖြစ်ပြီးတော့သူတို့အားလုံးလေဒီခုံပဲနေရာကိုရောက်လာခဲ့ကြတာပါဒီလောက်တော့ပြဿနာရှိသူကတော့အီမရန်ပဲဖြစ်ပြီးသူကအမြင့်ကျောက်ယောဂါရှိတာကြောင့်မလို့ပါ
သူတို့ဒီကိစ္စအတွက်ကြိုတင်လေ့ကျင့်မှုတွေများစွာလုပ်ခဲ့ကြပြီးဒီတခါသူတို့ကိုတင်ကြားပေးတဲ့ဆရာကလိုင်လာလိုမိမချော်လေးမဟုတ်တော့ပါဘူးစစ်ဘက်ကအညာတာကင်းမဲ့တဲ့လူကြီးတူဖြစ်ပြီးတော့သူတို့ကိုကြမ်းတမ်းစွာကင်တွယ်နေပါလေဒီလိုနဲ့သူတို့လက်တွေ့လေရီးခုံမဲ့နေကိုရောက်လာတဲ့ခါမှာတော့အီမရန်ကအလွန်ကိုထိတ်လန့်ခြောက်ခြားနေခဲ့ရပါလေခုံစင်းမဲ့နေရာရောက်တဲ့ခါမှာတော့သူမခုံစင်းရတာကြောင့်နီးပြဆရာကိုပဲတွန်းချခိုင်းရပါလေအစာပိုင်းမှာကြောက်လန့်တကြားနဲ့လေချောင်းကွဲမတက်အော်နေခဲ့ပေမဲ့တိတ်မကြခင်မှာတော့ဝေဟင်ကနေဝဲပြန်ရတဲ့ခန်းစားချက်ကဘဝမှာပထမဆုံးချိန်မြင်တွေ့ရတဲ့လှပတဲ့အပေါ်စည်းကမြင်ခွင့်နေကြောင်းသူကြောက်စိတ်တွေလွင့်ပြေကုန်ရပါလေအဲ့ဒီနောက်တငယ်ချင်းတွေစီကိုဝဲပြန်သွားပြီးလက်တွဲထားလိုက်ကြပါလေဒီချိန်မှာသူတို့ဟာအောက်ဘက်ကလူမှုလောကရဲ့ပူပင်မှုရှုပ်ထွေးမှုတွေလက်လန်းမမီနိုင်တဲ့အမြင်တစ်ခုမှရှိနေကြတယ်လားစိတ်လွတ်လပ်ပျော်ရွှင်မှုတွေကိုအပြည့်အဝခံစားခဲ့ကြပါလေအောက်ကိုလည်းအန္တရာယ်ကင်းစွာနဲ့ပြန်ဆင်းလာနိုင်ခဲ့ကြပြီးအချင်းချင်းဝမ်းသာအားရနဲ့တင်းကျပ်စွာဖတ်ထားမိကြပါတော့လေအဲ့ဒီညမှာတော့အတူတူတောက်စားခဲ့ကြပြီးမူလာတဲ့ခါမှာငယ်စဉ်ကအကျင့်တွေပြန်ပေါ်ပြီးတော့ဘေးနားကလူကိုမျက်နှာသွားပြောင်ခဲ့ပါလေ။အဲဒီလူကပါရိုက်လိုက်တဲ့ခါမှာတော့နဗန်းပွဲဖြစ်သွားကြပြီးသူတို့သူရဲကောင်းသုံးပေါ်လေအချုပ်ထဲရောက်ကြပါတော့လေ။သူတို့ကိုအာမခံနဲ့လာထုတ်ပေးဖို့လိုင်လာကိုဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။နောက်ဆုံးမှတော့အီမရန်ကသူ့အဖေရင်းဟာစပိန်မှာရှိနေတဲ့အကြောင်းကိုဝန်ခံလိုက်ရပါတော့လေ။အဲဒီနောက်မှာတော့သူ့ဖခင်ကိုဆက်သွယ်ကအာမခံစေခဲ့ပြီးအချုပ်ထဲကလွတ်လာတဲ့ခါမှာတော့ဖခင်ဖြစ်သူရဲ့အိမ်ကိုလိုက်သွားခဲ့ကြပါလေ။အိမ်ကိုရောက်တဲ့အခါမှာတငယ်ချင်းနှစ်ယောက်ကရှောင်ပေးလိုက်ပြီးသူတို့သားဖကိုရင်တွင်းပြဿနာတွေဖြေရှင်းစေပါလေ။အီမရန်ကသူ့ကိုဘာကြောင့်ပြစ်ထားခဲ့ပြီးတော့အဆက်အသွယ်တောင်လုံးဝမလုပ်တာလဲလို့မေးခဲ့ကသူ့ဖခင်ကလည်းအမှန်တိုင်းပဲဝန်ခံခဲ့ပါလေ။အဲ့ဒီချိန်တုန်းကသူဟာအစင်းသေးမဖြစ်သေးသလိုအစီအစဉ်လည်းမရှိဘဲနဲ့အီမရန်ရဲ့ကိုယ်ကိုရလာခဲ့တာဖြစ်ပါလေ။သူ့ရဲ့ဘဝရည်မှန်းချက်ကလည်းနိုင်ငံကျော်ပကြီးဆရာတူလုပ်ဖို့ဖြစ်တာကြောင့်သားကိုပြစ်ထားခဲ့ရတာပါလို့ပြောပြလိုက်ပါလေအမှန်တရားကိုသိလိုက်ရတဲ့အခါမှာသူမိခင်ကဖခင်စီကိုမတွားဖို့တားခဲ့တဲ့စကားကိုပြန်ပြီးတော့အမှတ်ရလိုက်မိပါတော့လေသူ့ကိုမနာကျင်စေချင်လို့တစ်တလုံးဒီကိစ္စကိုဖုံးကွယ်ပေးခဲ့တဲ့မိခင်ရဲ့စေနာကိုလည်းနားလည်ခဲ့ရပါတော့လေကံကောင်းတာကဒီလိုမျိုးရင်နာနေချိန်မှာသူ့ကိုအားပေးနေတဲ့တငယ်ချင်းတွေအနားမှာရှိနေခဲ့တာကြောင့်ဖြီးသားများစွာရခဲ့တာပါသူတို့ခီးစဉ်ရဲ့နောက်ဆုံးမြို့လေးကိုရောက်သွားခဲ့ကြတဲ့အခါမှာတော့တကယ်ချင်းနှုတ်ကလိုင်လာကိုဆက်သွယ်ခေါ်လိုက်ပြီးအာဂျူးကိုဆာပရိုက်စ်လေးလုပ်ပေးလိုက်ကြပါလေ။အဲဒီနောက်စားတောက်ဆိုင်မှာမနက်စာစားပြီးတဲ့နောက်ရှော့ပင်းစင်တာရီစီကိုခီးဆက်ဖို့အတွက်ပြင်ဆင်ကြပါလေ။ဒီချိန်မှာကာဘီကသူခေါင်းကိုက်တာကြောင့်ဟိုတယ်ပြန်အိတ်ချင်တယ်လို့ဆိုလာခဲ့ပါလေ။ကာဘီလိုအလေပတ်မမောတဲ့သူစီကဒီလိုစကားကိုကြားလိုက်ရတာကြောင့်မူမမှန်တာကိုသူတို့သတိပြုမိသွားခဲ့ကြပြီးအာဂျူးကအီမရန်ကိုစစ်ဆေးခဲ့တဲ့နီလန်တိုင်းစမ်းသပ်စစ်ဆေးမှုပြုလုပ်ပြန်ပါလေ။သူကရေလို့ပြောတော့တဖက်ကကမ်းခြေလို့ဖြေးပါလေအမောင်ဆိုတော့ညလို့ဖြေးပြီးပင်လယ်ဆိုတော့စားငံရေလို့ဖြေးပါလေအလုတ်လို့မေးတော့ငွေလို့ပြန်ဖြေးပြီးလက်ထပ်ပွဲလို့မေးလိုက်တဲ့ခါမှာတော့ကာဘီရုတ်တရက်နှုတ်ဆက်နေပြီးမှမိသားစုဆိုပြီးပြန်ဖြေးနိုင်ပါလေလက်ထပ်ပွဲဆိုတဲ့စကားမှာနှုတ်ဆက်သွားခဲ့တာကြောင့်ကာဘီရဲ့စိတ်ထဲမှာလက်ထပ်ပွဲနဲ့ပတ်သက်ပြီးပြဿနာရှိနေပြီဆိုတာကိုသူတို့တငယ်ချင်းတွေသိသွားခဲ့ကြပါလေသူတို့ဝိုင်းပြီးတော့မေးတဲ့ခါမှာတော့ကာဘီကလက်ထပ်ပွဲနဲ့ပတ်သက်ပြီးသူ့စိတ်ထဲမှာဝေဝဲများဖြစ်နေကြောင်းဝေခံလိုက်ရပါလေ။နာတာရှာကအရင်ကားနဲ့မတူဘဲအလွန်ပြောင်းလဲနေပြီးတော့အိမ်အောင်ကြပြီးတဲ့နောက်ပိုင်းမှာသူ့လွတ်လပ်ခွင့်တွေတခုမှကြံတိမ့်ပိုက်ပြစ်လိုက်မဲ့အဖြစ်ကိုသူမြင်နေရတာကြောင့်ပါ။ဒါပြင်ကိုသူကလက်ထပ်ခွင့်တောင်းခဲ့တာမဟုတ်ဘဲနာတာရှာကိုယ်တိုင်နားလည်မှုလွဲမှားခဲ့တာကိုပါပြောပြလိုက်ပါလေ။တငယ်ချင်းနှစ်ယောက်စလုံးလဲအခုမှအဖြစ်မှန်ကိုသိလိုက်ကြပြီးအံ့ဩမဆုံးအောင်ဖြစ်နေကြပါလေ။အမှန်တော့ကာဘီရဲ့မသိစိတ်ထဲမှာတငယ်ချင်းတွေကသူ့ကိုလက်ထပ်ပွဲကိုဖျက်ခိုင်းစေချင်နေကြတာဖြစ်ပြီးသူ့နှုတ်ကလည်းအမှန်ကိုဖွင့်မပြောရဲပဲဖြစ်နေရတာပါသူတို့ရဲ့နောက်ဆုံးစွန့်စားမှုကိုတော့အီမရန်ကရွေးချယ်ခဲ့တာဖြစ်ပါတယ်သူရွေးခဲ့တာကနယိုင်းပြေးကစားပွဲဖြစ်ပြီးတော့ဒီကစားပွဲဟာအသက်အန္တရာယ်အလွန်ကြီးမားတဲ့ကစားပွဲတစ်ခုပါဒီကစားပွဲအတွက်လေ့ကျင့်တာတွေတင်ကြားတာတွေဘာတစ်ခုမှမရှိပါဘူးဒါပေမဲ့အသက်နဲ့ရင်းပြီးတော့ဝင်ကစားကြဖို့ဆုံးဖြတ်ကြပြီးနောက်ထပ်သဘောတူညီချက်အသစ်တွေကိုပါထမှန်ချမှတ်လိုက်ကြပါလေ။အာဂျူးကဒီပွဲမှာအသက်ရှင်နိုင်ခဲ့ရင်အလုပ်တွေကိုပြစ်ထားပြီးလိုင်လာနဲ့အခြားမျိုးကိုဆက်လက်ခီးထွက်မယ်လို့ကြေပေးလိုက်ပါလေ။အီမရန်ကတော့သူ့ရဲ့ဒိုင်ယာရီထဲကရင်သွင်းပြည့်ကြပြာတွေကိုပုံနှိပ်ထုတ်ဝေမယ်လို့ကြေပေးပါလေ။ကာဘီကတော့ဒီကအသက်ရှင်ရနဲ့ထွက်သွားနိုင်ခဲ့ရင်မင်္ဂလာပွဲကိုဖျက်သိမ်းပြလိုက်မယ်ဆိုပြီးကြေပေးလိုက်ပါတော့လေ။သိမ်းမကြခင်မှာနယိုင်းတွေကိုလွတ်ထုတ်လာကြပြီးသူတို့ဟာလူများစွာနဲ့အတူအသက်လူပြေးနေကြပါလေ။
ကာဘီနဲ့အီမရန်တို့ကလမ်းဘေးကိုရှောင်တိန်ကလွတ်မြောက်သွားကြပေမဲ့အာဂျူကတော့လဲကျနေတဲ့လူကိုခလုတ်တိုက်မိပြီးသူ့ပါလဲကျသွားပါလေ။ဒါမဲ့လဲအမြန်လိမ့်ရှောင်လိုက်နိုင်တာကြောင့်အသက်ဘေးကနေလွတ်ခဲ့ရပါလေ။အရင်နောက်လာပိုင်းလောက်ကြာမှာတော့သူတို့သုံးမင်္ဂလာပွဲတစ်ခုမှာပြန်လည်ဆုံတွေ့ခဲ့ကြပြန်ပါလေ။အဲ့ဒီမင်္ဂလာပွဲကတော့အာဂျူနဲ့လိုင်လာတို့ရဲ့မင်္ဂလာပွဲပဲဖြစ်ပြီးအားလုံးပျော်ရွှင်စွာနဲ့တီဆိုကခုံကပျော်ပါနေခဲ့ကြရင်ရုပ်ရှင်ကလည်းဒီမှာပဲဇက်သိမ်းသွားခဲ့ပါတော့တယ်ခင်ဗျာ။ဘဝမှာတာဝန်တွေပြဿနာတွေအားလုံးကိုတခဏတာခွာချပြီးလွတ်လပ်မှုရဲ့ရသာကိုအပြည့်အဝခံစားလူသူတွေများစွာရှိကြပါလိမ့်မယ်။ဒါမှလည်းအများစုအတွက်တော့မဖြစ်နိုင်ကြပါဘူး။ကျွန်တော်ရဲ့ဘဝဟာငွေကြေးအတွက်ရုန်းကန်နေကြပြီးအလုပ်ဆိုတဲ့အရာတွေမှာပဲဘဝတစ်ခုလုံးကိုနှိမ့်မြုပ်ထားကြတာကများပါလိမ့်။တကယ်တော့တနေ့ကျရင်သွားမယ်။တနေ့ကျရင်လုံမယ်ဆိုပြီးကျွန်တော်ရဲ့ဆန္ဒကိုအကြိမ်ကြိမ်ချိုးနှိမ်နေကြတာဟာလုံလောက်နေပါပြီ။ဘဝကြီးမှာမနှက်ပြန့်ဆိုတာမသေးကြပါဘူးဗျာ။ဒါကြောင့်အခွင့်အရေးမရှိရင်တော့ရအောင်ဖန်တီးပြီးလက်လန်းမီတော့ရင်တွင်းဆန္ဒလေးတွေကိုအလှည့်ပေးကြပါစို့လို့စကားလက်ဆောင်တွေပိုင်းနေပဲဒီကနေ့တင်ဆက်မှုကတော့ဓမ္မရင်အဆုံးသတ်ပါပြီခင်ဗျာနောက်ထပ်စကားကောင်းများနဲ့အတူတူနောက်နေ့ဒီမှာကျွန်တော်ပြန်လည်တွေ့ဆုံပါအောင်မယ်နော်အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာကျွန်တော်အခင်မှုပါ